ဟိုထက်လျော်တော့မင်းသားဖြစ်နိုင်တယ်ဒါပေမဲ့မင်းသားသားတိုင်းဟိုပြောသလိုပေါ့မင်းသားသားတိုင်းတော့မင်းသားမဖြစ်ဘူးဒါပေမဲ့ကျွန်တော်ကတော့ဖြစ်အောင်လုပ်ပြမယ်ကျွန်တော်အလုပ်နဲ့တက်နေတာဆိုထက်လျော်ကသူက talent ရှိတယ်သူကထဲလောက်ကတော့ဘာလည်းလောက်နေတာ။ထဲလောက်ကနုတယ်။သူစိတ်တဲ့ရစ်ကြောက်မနေမွေးနေတာ။အပေပေကလည်းဘူးမုတ်ဘာမှလည်းဟိုမခိုင်းမနဲ့မွေးလာတော့လောက်ကိုက်ကြောင့်ဘာနားမလဲ။မင်းအဲ့လောက်လောက်ကိုက်ကြောင့်နားမလဲပဲမင်းသားလို့လို့မရအောင်။ဟိုမြင့်မြတ်ကိုကြည့်လိုက်ပါကြည့်။စကားပြောတော့မန်ထန်ဟန်အကိုတက်တာထန်ကန်းကြရလား။အတူယူ။ဟိုကိုနေလို့ကြည့်လိုက်။ဘလို့ဘလို့လောက်ပါလေလား။အတူယူ။ဘယ်မင်းသားမှာတော့လား။ဘောလုံးစလက်ချာဘလို့တိဆောက်ပါဘလို့။ဒါဘောလုံးစတိဆောက်တဲ့မင်းသားလည်းခဏပဲခံတယ်။identity ဆိုတဲ့မင်းသားကြာကြာခံတယ်မင်းသားဘယ်တော့မှဘာလို့မင်းသားဘယ်တော့မှဘာလို့အဲ့ဒါပြောတာပေါ့သူတို့သူကဆယ်ခုံးပြောတော့တခုံးတော့လိုက်လို့လုံးပါပေါ့ဗျာမင်းကမရင်ကျက်သေးဘူးရင်ကျက်အများကြီးစိတ်ကိုခိုင်းလိုက်အောင်လူစိတ်ဆိုဘလို့กว่าဘလို့กว่าလူရဲ့စိတ်ကဘလို့အဲ့ဒါသူတို့အဲ့ဒါတော့သင်ပေးပါတယ်ဟုတ်ကဲ့ပါသူကတော့ဒီလမ်းကိုဆက်ချောက်ဖို့ပေါ့ရှိတယ်ရှိလားဒါပေါ့ကျိုးကတော့ဘယ်လိုကလန်ချတာလို့ရှိပါတယ်ဒီအငယ်ကမှကျွန်တော်တို့ဒီစက်မှုပိုင်းဆိုင်ရာတို့ဒါရိုက်တာပိုင်းဆိုင်ရာတို့အက်ဒီတင်ပိုင်းဆိုင်ရာတို့အတွေးခေါ်ပိုင်းဆိုင်ရာတို့ဆိုစိတ်ဝင်စားမင်းသားသိစိတ်ဝင်စားဟုတ်ကဲ့ဒါမှလို့ရတော့ဖြစ်တယ်အငယ်ကလည်းစားရှိတယ်သူကလည်းမလို့လို့တာမလို့အငယ်ကလည်းဟိုအကျော်အနေနဲ့မှာသူကဟိုအဲ့ဒီအကျော်မှာတိုင်းနဲ့ဖြောက်ပေးတာသူ့မိရတော့ချုပ်ပေးတာဟိုဟိုထက်လျော်တော့မင်းသားဖြစ်နိုင်တယ်ဒါပေမဲ့မင်းသားသားတိုင်းဟိုပြောသလိုပေါ့မင်းသားသားတိုင်းတော့မင်းသားမဖြစ်ဘူးဒါပေမဲ့ကျွန်တော်ကတော့ဖြစ်အောင်လုပ်ပြမယ်ကျွန်တော်အလုပ်နဲ့တက်နေတာဆိုတော့ challenge ကသူ talent ရှိတယ်သူကဟုတ်အလုပ်ပြစိတ်ရှိတယ်ထိခဏပြောမြေကြီးကြတာပါလုတ်တက်တယ်သူအဲ့ဒါမျိုးခံစားမှုလိုရတာပေါ့အဓိကနံပါတ်တစ်ကတော့ကိုချင်းစာတရားပေါ့ဗျာနည်းနည်းလေးထိခဏဆိုတာမြေကြီးဝဲဟိုမှာငိုတဲ့အခန်းကိုပြလိုက်တာမြေကြီးပေါ့လဲကြအောင်အဲ့ဒါဆိုတာဒါတိခံစားမှုပါတယ်ကိုချင်းစာတရားရှိတယ်မေတ္တာကရုဏာမုဒိတာဥပိ္ပကဒီလေးခုရှိတယ်ဆိုသူကသေဆောင်လုပ်ရတယ်ဥပိ္ပကရှိတော့လို့ရတယ်ဟုတ်ကဲ့တော့ဘာပါလဲအခုလိုတော့ရ YouTube ပို့တယ်သူရ YouTube ပို့တယ်ဆိုတော့ဘာလို့ခွာလဲဘာလို့ပါလဲသူကျွန်တော် upgrade ဖြောင်းလုံးတာဒီကလုံးကိုဒါသားသမီးဆိုကလုံးပေါ့ဒီကလုံးကိုကျွန်တော် upgrade ဖုန်းကလည်းဒီဖုန်းကနေပြီးတော့ကင်မရာတစ်လုံးကနေနှလုံးသုံးလုံးလေးလုံးနေဖြစ်လာအဲ့လိုမျိုးတွေပေါ့ခွာလာသူကိုကြတော့ကျွန်တော် upgrade international နဲ့ပေါင်းပြီးတော့လုံးလုံးရအောင်နိုင်ငံခြားမင်းသားလိုင်းလည်းအလုပ်လုပ်ရအောင် international ဘာမှတိတ်မဆန်နဲ့ပေါ့ကျွန်တော်ပြောတာအဲ့တော့ English ကိုလုံးဝပြီးအောင် English ကိုပြောလုံးဝကျွမ်းကျင်အောင်ကျွန်တော်ပြောတာဒီကလုံးကိုမူလဇင်းမျိုးကိုရှိတယ်သူက DNA ကပါပြီးသား DNA ကိုဖျောက်ပြီးတော့ upgrade လုပ်ပြန်အခု average bowl ပေါ့ very good time တော့မဟုတ်ဘူးဖွားရလွယ်ပါသေးတယ်အဲ့လိုမျိုး upgrade တစ်ခုလုပ်ထားသူ international လုပ်လာတဲ့ခါမှာ Kirani Uri လို့ရောဗျာဟိုဂျပန်နဲ့ပဲတွဲရရအပြင်းသစ်နဲ့ပဲတွဲရရဘယ်သူနဲ့ပဲရရအင်္ဂလိပ်နဲ့ပဲရရသူကတော့ကိုယ်လူမျိုးကိုချစ်တဲ့ကိုယ်ဘာသာကိုချစ်တဲ့စိတ်တွေအကုန်လုံးထည့်ပေးတာကျွန်တော်ဒါပေမဲ့ international ဆက်ဆံတဲ့ချိန်မှာအဆုံးမရောက်ဘူးအခုပြဿနာတည့်နေတာအခုပဋိပက္ခတွေအခုဘယ်လိုပြောတော့မဟုတ်ပါဘူးအခုပဋိပက္ခထားထားလိုက်အခု Facebook မှာတိုက်ခိုက်နေတဲ့အကောင်လုံးကနည်းနည်းအဆုံးရောက်မှုတွေနည်းနည်းပါအဆုံးမရောက်ဘူးကျွန်တော်အများကြီး balance ထိန်းပြီးအလင်းနဲ့အမောင်ရှိတယ်အကောင်းနဲ့အဆိုးရှိတယ်စကားပြောရင်ရထဘူးတာကြာကြာ logic ပညာနဲ့သုံးသပ်ပြီးပြောကြပါဒေါသမပါစေနဲ့လောဘမပါစေနဲ့အကိရိတရားမပါစေနဲ့အဲ့လိုမျိုးသူတော်ကောင်းတရားလေးတွေแท้ไปเนี่ยก็อยู่น่ะมุริละอุบกะนี่แท้ไปแล้วจะบอกจะว่าตู้เป้โกเป้สรว่าရှိတယ်လူဆိုတာထင်သေးစရာမဟုတ်ဘူးလူဆိုရဖြစ်ဖို့ဆိုတာမလွယ်ဘူးဒီလူဘွားရောက်ဖို့ဆိုတော့ဘယ်လောက်ခဲနေလဲဆိုတော့ကျွန်တော်အဲ့ဒါရှင်းပြတာပေါ့เนาะဘွားဘယ်နှဘွားစောက်มาလူဘွားရောက်တာဟိုအပယ်ရောက်ပြီးပြန်တက်လာဖို့ဆိုတော့အင်းမနဲ့ခဲနေပေါ့ဒါလေးပါပြောပြဒီ logic ပညာလေးပေါ့အခြေခံတရားလေးပေါ့အဘိုးတော်ဘာသာဘာမှလူပြအဲ့ဒါကြီးအများကြီးတည်တင်နေတယ်ဟုတ်ကဲ့ပါဒါလေးစိတ်ဝင်စားဆိုတာ Facebook မတော်ဘူးဆိုတာအဓိကဟိုတော့ပြီးတော့ကအခုမှကြားလိုက်တာလားဘိုးလေးကစရရမတော်ဖြစ်တယ်လို့တော့ဖြစ်တာဒီလိုပါကျွန်တော်တို့ကိုသားကြီးတို့ကိုလူမင်းတို့ဆိုတာဟိုးပါ Facebook မှန်းတော့မသိဘူး Internet တင်လို့ရှိ WhatsApp ဖွင့်လို့ရှိတယောက်ကိုဘယ်နှသိန်းလဲ18သိန်းလား15သိန်းလားအဲ့တော့မသိပြဲနားမလဲပဲကျွန်တော်တို့ကအဲ့ချိန်တော့ကျွန်တော်တို့ကဟာဗီဒီယိုဖိုင်တွေတင်လို့ရတယ်ပေါ့တကဘာလုံးကပြည်သက်တွေကသိအောင်ပေါ့ကိုမြန်မာပြည်သက်ဂျပန်လူတွေအဲ့တော့ကျွန်တော်တို့သုံးခဲ့တယ်နောက်ပိုင်းဒီတနောင်း30မှာဟိုဒီအပားလက်ထက်မှာကျွန်တော်တို့ဖုန်းတွေပေး Facebook တွေပေးလာတဲ့အချိန်မှာကျွန်တော်တို့ Facebook ရဲ့ဆိုးကျိုးတွေမြင်လာတယ်။အဲ့ဒီအချိန်မှာကျွန်တော်တို့တင်ထားတာလည်းကျွန်တော်ရပ်လိုက်တယ်။ပတ်စံလည်းထပ်မသွင်းတော့ဘူး။နောက်ပိုင်းသူတို့ short လာပါတော့နော်။18သိန်းကနေပြီးတော့9သိန်း10သိန်း9သိန်းအဲ့လိုလေ short တစ်နှစ်ကိုကျွန်တော်အဲ့လိုသွင်းရတာကျွန်တော်တို့တွေနားမလည်ပါဘူးကျွန်တော်တို့အဲ့ချိန်တော့ internet ဆိုတာဘာမှလည်းမသိတဲ့အချိန်မှာလုံးမိခဲ့တယ်။အတော်ကြာကျွန်တော်လိန်တယ်လို့ပြောမှဆိုလို့ရှိပါတယ်အဲ့ဒါ account ကသေးနေပြီပေါ့နော်။
မတော့ပါဘူးကျွန်တော်တို့ဒီနေ့ပြစ်ထားတာကြည့်လိုက်ပါအသက်မသွင်းကျွန်တော်တခါလေးဟိုအားရေကျွန်တော်ငွေရောပုံလေးတွေတင်တာပေါ့ညာအဲ့ဒါလေးပဲရှိတယ်ကျွန်တော်ဘာမှလည်းအသက်လည်းမသိဘူးဘာလုပ်နေလည်းမပြောဘာပြောဟိုကိုယ့်ရုပ်ကလေးနည်းနည်းဟိုဖြစ်သွားလို့ရှိရင်အဖိုးကြီးဖြစ်လာလို့ရှိရင်ဟိုလူတွေကမမမမဆိုလို့ငွေရောကလန်နာရိုက်ခဲ့တဲ့ပုံလေးတွေမင်းသမီးနဲ့ရိုက်ခဲ့တဲ့ပုံလေးတွေအဲ့ဒီဟာလေးတွေပဲတင်တာကျွန်တော်ဘာမှမသိဘူးဘာလို့ဆိုဒီဟာသုံးနိုင်ရတယ်တကယ်စီးတစ်ခွက်ပါမသုံးနိုင်ရတော့ဘေးပေါ့ဗျာဒီအားနဲ့တချို့ကလည်းလှုပ်ရှားရတယ်တချို့ကလည်းမျိုးစုံတွေပေါ့ဗျာဒါမပြောတော့ဘူးဟုတ်ကဲ့ပါ